ဒေတာတွေကယဉ်ကျေးမှုတွေဓလေ့ထုံးနှံ့နေတဲ့အတူအသင်းဖွဲ့တစ်ခုတည်းကိုအတူတူရောက်ရှိလာတဲ့အခါမှာဘလိုပုံစံမျိုးနဲ့အောင်မြင်မှုရရှိအောင်ကြိုးစားကြသလဲဆိုတာကိုရိုက်ကူးပုံဖော်ထားတဲ့သတင်းမြန်မာရုပ်ရှင်ဇာတ်ကားဟာအခြေအရှင်ဒရမာအလုံးပါဝင်တဲ့ဇလန်းတွဲတစ်ပုဒ်အဖြစ်ကြည့်ရှုကြရမှာဖြစ်ပါတယ်။သူတို့ကတီးဥဆောင်တကလေးတွေမှာသူတို့ကပါလဲဆိုသူတို့မှာပါလာတဲ့ဟာဘာမှမတက်သေးတော့သူတို့ကယူသားမှုတွေပါလာအခွန်ပဲအဲ့ခွန်တွေကိုလိုချင်တဲ့အယောင်လေးပြီးရင်တော့အဖြူလေးအယောင်ပေါ့အဖြူအယောင်ဆိုရတဲ့အချီအောင်ဆိုပုံမှန်ပဲအဲ့ကိုလိုချင်တဲ့အယောင်တွေကိုထည့်ပြီးတော့လုပ်ရမယ်ဆိုတော့အဲ့တော့ကျွန်တော်တို့အခက်ခဲမရှိဘူးလို့ထင်တယ်ဘာလို့တခါလေကျရင်အဟောင်းကိုသင်ရတာပိုခက်တယ်ဘာလို့သူတို့ရှိမှရှိပြီးသားကိုအရင်ပြန်သွန်ချရပြန်သွန်ပြီးမှနောက်ထပ်ကိုလိုချင်တာကိုဖြစ်ရတာကိုလိုချင်တဲ့ဟာပုံတော်ပြောင်းယူရတယ်အဲ့တော့သူတို့ကဘာမှမရှိတာအတွက်ကိုလိုချင်တာကိုအလွယ်တကူပုံသွင်းလို့ရတယ်ဆိုတော့နောက်တစ်ခုကသူတို့မှဘာလဲဆိုတော့ဥမာကရားဆိုကရားအစစ်ကရင်ဆိုကရင်အစစ်အိုးဥမာအမွန်ဆုံးမွန်စစ်ပေါ့အဲ့လိုရိုက်တဲ့အတွက်ကြောင့်ဘာလဲဆိုကချင်ရလဲကချင်စစ်ဖြစ်တဲ့အတွက်သူတို့ရဲ့ဇကားတွေအကုန်လုံးကသူတို့ရဲ့ native အတန်တွေထွက်နေပြီးသားအဲ့အဲ့မပီတဲ့အတန်လေးကိုတိုင်းရင်းသားကတန်ဝဲနေတာကကျွန်တော်တို့ရတနာတစ်ပါးလို့တန်မှုရှိတယ်အသေးဆုံးတော့ဘူးလို့ချမ်းသာခြင်းကိုလိုချင်တယ်ဆင်းရဲခြင်းကိုဒီဇလန်တွေဟာဘောလုံးကိုဝါကျနာပါတဲ့လူငယ်အသင်းသင်းရဲ့အကြောင်းကိုအခြေခံရိုက်ကူးထားတာဖြစ်ပြီးလူငယ်ကစားသမားတွေအများဆုံးရင်ဆိုင်ကြုံတွေ့ရတဲ့စိန်ခေါ်မှုတွေအခက်အခဲတွေကိုဘယ်လိုရင်ဆိုင်ကြမလဲဆိုတာကိုအလေးပေးရိုက်ကူးပြသထားပါတယ်။လူမျိုးမတူဘာသာမတူတဲ့တိုင်းသားလူမျိုးတွေပါဝင်ရိုက်ကူးထားတဲ့ဒီဇလန်တွေမှာပထမဆုံးအတွေ့အကြုံအဖြစ်ပါဝင်ရိုက်ကူးခဲ့တဲ့သူကတော့မွန်မာလေးဝေလာကြီးပါဒီစကားထဲမှာမွန်ပြည်နယ်သတင်းတော်အဖြစ်တရုတ်ဆောင်ထားပြီးဒီစကားကနေအမှုပညာလမ်းကြောင်းပေါ်ရှောင်းလှမ်းဖို့အတွေ့အကြုံကောင်းတွေရရှိခဲ့တယ်လို့ဆိုပါတယ်ဒီလိုမျိုးလူမျိုးတူဘာသာတူယဉ်ကျေးမှုတူတဲ့လူတွေနဲ့ဟိုတရုတ်ဆောင်ထပ်ပေါ်တော့ဒီလိုမျိုးလူမျိုးမတူဘာသာမတူယဉ်ကျေးမှုမတူတဲ့လူတွေနဲ့တရုတ်ဆောင်ကပုံပြီးပြောဖို့လည်းကောင်းတယ်အချင်းချင်းလည်းစစ်စစ်လုံလုံပဲပေါ့နော်စစ်စစ်လုံနဲ့ပြောဖို့လည်းရန်ကောင်းပါတယ်ဒီကားလေးမှာတမီးကပထမဆုံးဟိုရိုက်ကူးခဲ့တာဆိုတော့ပထမဆုံးဆိုကမ္ဘာရှင်းမှာလားတခါမှမရဘူးဆိုတော့လေမောင်စုံဆိုအခက်ခဲလေးတော့ရှိရဲဒါပေမဲ့ဆရာအကောင်းဆုံးသင်ပြပေးရပါတော့နော်ဘာသာအသွေးရောက်မိတိခွဲခြားမှုမှမရှိပဲတတိယမြန်မာရုပ်သံဇာတ်လမ်းတွေကို MNDV ရုပ်သံဟိုင်းမှာတနင်္လာနေ့နဲ့အင်္ဂါနေ့ညနေ6နာရီခွဲအချိန်မှာကြည့်ရှုရမှာဖြစ်ပြီး Channel 9ရုပ်သံဟိုင်းမှာတော့စနေနေ့ည8နာရီနဲ့တနင်္ဂနွေနေ့ည9နာရီခွဲအချိန်မှာစောင့်မျှော်ကြည့်ရှုနိုင်မှာဖြစ်ပါတယ်ရှင်